السلام عليكم ورحمة الله وبركاته نحمده ونصلي ونسلم على رسوله الكريم أما بعد تنگا دا أما سي تاو کو پیپو امام ابو حنیفہ رحمة اللہ علیہ دکی نیہا ممیہ تا حماد کو حدیث نابو کو تنبیہ گر کو เออดิซุ้มมาสิกางาบุคคลละไกถะพุบะโรมามะหลุพุตะโบกะดิฮาดิสงาบุคคลละไกถะพุดิฮาดิสงาบุคคลบะโรมามะหลุมิมิเสพุมิมิยะตากูซุ้มมาแก่ไอ้อัจฉะงาเจไอ้หะดีสงาบุคคลก็บ่แล่ซะอย่างปรมัตติฉะกะรอตาอะมัลดิอานุงะนียตบะมามุติเด ဒါပေါ့ကကျွန်တော်လုဒ်ဗီယာအမလ်ဒီအားလုံးမှာအလ္လာကကျွန်တော်ရနီယတ်ကိုကြည့်မယ်အဲ့ဒီအတွက်အားမဒီအားလုံးကနီယတ်ပေါ်မှာမူတည်တယ်နီယတ်ကိုပြုစင်အောင်ထားရမယ်ဒုတိယရက်ချက်အစ္စလာမ်ရလှပမှုဟမဖွဲမရအလုတ်သေးအချို့မရှိတဲ့အလုတ်သေးလာရရင်အလုတ်သေးကလည်းရှောင်းချင်းဖြစ်တယ်တတိယကကိုဟ ကိုတို့ရဲ့ဘယ်အရာကိုလိုလားတဲ့နှက်တဲ့ကိုရဲ့မွတ်စလမန်ညီနောင်အတွက်လည်းအဲ့ဒီအရာကိုနှက်တဲ့ရမယ့်တဘောကကိုအစ်ဇတ်လိုချင်နေဆိုရင်ကိုရဲ့မွတ်စလမန်ညီနောင်အတွက်လည်းကိုကအစ်ဇတ်ကိုလိုချင်ရမယ်ပေးချင်ရမယ်ကိုဟာတင်းတိမ်တာကိုတိတ်ခန့်ကြတာကိုမလိုချင်ဘူးဆိုရင်ကိုရဲ့မွတ်စလမန်ညီနောင်ကိုလည်းတိတ်ခန့်ချအောင်မလိုရဘူးတဘောကကိုဟာကိုအတွက်ဘယ်အရာကိုနှက်တဲ့တယ်လဲ တူဘာအတွက်လည်းအဲ့ဒီအရာကိုနှစ်တဲ့ရမယ်။နမလီနိနေ။ဟာရမ်ဆူရာဘာလဲဟလာလဆူရာဘာလဲဆူရာကိုပွပွင်လေးလေးတတ်မှတ်ထားပြီးဖြစ်တဲ့အဲ့ဒီခုရဲ့ဈာမတန်ရာဖြစ်တဲ့အရာတွေကြီး။ရှုဘဟာဒုကောရအဲ့ဒီတန်ရာဖြစ်တဲ့အရာကနေပြီးတော့ကိုကိုကိုရှောင်ရမယ်။အကယ်၍တန်ရာဖြစ်တဲ့အရာကနေမရှောင်ဘူးဆိုလို့ရှိရင်လူဟာ ဟာရမ်အလုပ်တွေကိုလုပ်မိသွားလိမ့်မယ်။ဟလာလပါလေဟရမ်ပါလေဆရာကိုပြုံးနေသတ်မှတ်ပြီးအဲ့ဒီတော့ကြောင့်မို့တဏှာဖြစ်တဲ့အရာတွေကလည်းကိုကိုကိုရှောင်ပါ။နံမငန်းအနေနဲ့ပြေးဝတဲ့မုဆလမန်ဆရာဟာမိမိရဲ့လက်ကိုလည်းထိမ်းရမယ်။မိမိရဲ့နှုတ်ကိုလည်းထိမ်းရမယ်။မိမိရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုထိမ်းရမယ်။ကိုယ်လက်နဲ့ကိုယ်ရဲ့နှုတ်ကိုထိန်းကိုယ်လက်ကြောင့်ကိုယ်ရဲ့နှုတ်ကြောင့်သူတစ်ပါးဟာဒုက္ခမရောက်မိစေရဘူး။ imaam abu hanifa raxmatullaahi inerkeyiga hadis baongadairegani di hadistongabokoyuicebido memiyata hamaadku soumagere di calediyeboma ala janodo dreego ama lwnaygoo chimino mubadii waakhiruu daawaana al lhamdullaahi rab اlcaalamin wasalaamu calaikum warahmat ullahi wabarakaatu